နွေဦးလေးကဗျာကဗျာလေးကနွေဦးကိုလိုနီအစိုးရကိုရုံးကြွတော်လှန်ခဲ့တဲ့ခေတ္တကတခင်ပေါ့ဆ16လအမေကမွေထောင်ကကျွေးလို့ကျွေးကြော်ပြီးထောင်ထဲကိုဝင်သွားတဲ့တခင်တွေကစခဲ့တဲ့ဇလံဖြစ်ပါတယ်အချင်းထောင်ဆိုတာကိုမင်းကိုချင်းကိုအစိုးရလက်ထက်ကြနိုင်ငံရေးအယူဆကွဲပြားသူတွေယုံကြည်ချက်အတွက်အလံမလဲသူတွေကိုအချင်းချအတန်တိတ်အောင်လုပ်တဲ့နေရာဖြစ်ပြီးနိုင်ငံရေးသမားတွေ၊စာရေးဆရာတွေ၊သတင်းစာဆရာတွေကိုတိတ်တိတ်တင်တိတ်ခါထပ်ပေးရနေရလို့လဲမှတ်ယူလို့ရနိုင်ပါလိမ့်မယ်။အမြင်မတူသူနိုင်ငံရေးယုံကြည်ချက်မတူသူတွေကိုကန့်သက်ချုပ်ချယ်ရာအာဏာရအစိုးရရဲ့ဖိနှိပ်ရေးကရိယာပေပဲပေါ့။စစ်အစိုးရအဆက်ဆက်ကအာဏာလုအုပ်စိုးထားတဲ့ခေတ်အခါတွေမှာတော့ညှဉ်းပန်းနှိပ်စက်ရေးကရိယာအဖြစ်အချုပ်ခန်းစစ်ကြောရေးနဲ့အကျဉ်းထောင်တွေကိုပီပီပြင်းပြင်းအသုံးချတော့တာပဲတနက်ပြောင်းဝါကထွက်တဲ့အင်အားကအာဏာကိုချုပ်ကင်လိုက်တဲ့အခါတနက်ခါထိုးထားတဲ့စစ်ဗိုလ်တွေရဲ့နှုတ်ထွက်အမိန်ဟာတရားမဲ့ဥပဒေနဲ့ချမှတ်လိုက်ရာစီရင်ချက်ဖြစ်သွားတော့တာပါပဲအဲ့ဒီလိုဥပဒေပုံမှအမိန်အမျိုးမျိုးနဲ့အနည်း20ထောင်တန်းအချခံရပြီးမူလယောဂအခန်းထောင်တွင်းနှိပ်စက်မှုတံတွေကြောင့်ပြစ်ဒဏ်ကျပြီးသုံးနှစ်မပြည့်မီမှာရန်ကုန်စေယုံကြီးအချုပ်ခန်းထဲမှာကြာဆုံးခဲ့ရတဲ့စာရေးဆရာကြီးမောင်တော်ကရဲ့မိချစ်တဆန်ကဗျာတွေကကဗျာပိုက်တချို့ကိုနားထောင်ကြည့်ပါအနှစ်20ဆိုပါလားဟေကောက်ကျစ်သောအမြင်တိုသောကိုကျိုးငယ်ရန်လိုစိတ်နဲ့လူလားမြောက်လာတဲ့အာနာပကွက်သားတို့ကကိုကိုကိုလေးစားခြင်းကမတက်စွမ်းနိုင်တဲ့ကောက်ရိုးမြင့်ဥပဒေနဲ့လေအနှစ်20ဆိုပါလားဟဲ့အကောင်ဆိုးပေါ်မှာရှက်ဖွယ်လိလိဥပိ္ပခပြုတ်နိုင်သူများကရုံညံ့တိမ်ဖျင်းမှုနဲ့မတန့်စင်သောအရာမှန်သမျှမူသားပုံမှန်နဲ့လေအနှစ်20ဆိုပါလားဟဲ့ရုံမှာအာနာနဲ့ကြည်စံနံမှာဖက်စစ်မအောင်မြင်တဲ့သူရဲကောင်းများအတွေ့အာဃာတထက်အစိတ်အတော့ပြင်းတဲ့ခုံယုံအမိန်နဲ့လေ1988နောက်ပိုင်းစစ်အစိုးရဟာပိုပြီးမကြောက်ဝင်မနာသာနှစ်ရှည်ထောင်တန်းတွင်နေပါနိုင်ငံရေးအကျဉ်းချသူတွေကိုစီရင်ဖိနှိပ်ခဲ့ပါတယ်။1894ခုနှစ်အကျဉ်းထောင်လက်ဆွဲဥပဒေအရ A အတန်းစာ B အတန်းစာအဖြစ်ခွဲခြားသတ်မှတ်ခဲ့ပြီးနိုင်ငံရေးအကျဉ်းသားတွေကိုရာဇဝတ်အကျဉ်းသားတွေထက်ပိုမိုတာလွန်နဲ့အခွင့်အရေးခံစား권ပြုခဲ့တာတွေဟာလည်းတော်လန်ရေးအစိုးရအမိခံနဲ့စစ်အုပ်စုအာဏာပိုင်တွေက1964မှာကလေးကပယ်ဖျက်ခဲ့ပြီးဖြစ်ပါတယ်။ဒီတော့စစ်ဆိုးရအဆက်ဆက်ရဲ့အညိုတကြီးရက်ဆက်နှိပ်ကွက်တဲ့ဒဏ်ကိုနိုင်ငံရေးအကျဉ်းသားတွေဟာစစ်အာဏာအုပ်စိုးတဲ့တမိုင်းတစ်လျှောက်စိုးဝါးစွာရင်ဆိုင်ခဲ့ရပါတယ်။စစ်တပိုင်းအစိုးရရဲ့လက်အောက်မှာရှော့ဖြေရောပါခဲ့တဲ့ထောင်တွင်းဖိနှိပ်မှုအခြေအနေတွေဟာစစ်အုပ်စုကနိုင်ငံအာဏာကိုတိမ့်ပိုက်ချုပ်ကင်ဖို့ကြိုးစားနေစေအခုလိုကာလမှာပိုပြီးဆိုးဝါးရက်ဆက်နေတယ်လို့မှတ်ချက်ပြုရမှာဖြစ်ပါတယ်လူသက်ပစ္စည်းလူဖျက်ဆီးဖို့လိုင်စင်ထုတ်ပြီးလွှတ်လိုက်တာနဲ့တူတဲ့စစ်ကောင်စီရဲ့တပ်တွေဟာမျိုးပြကိုလည်းမှွေကြေးလက်ကိုလည်းကြေးစီပြီးနောက်မတရားဖမ်းဆီးခံရသူတွေလုံးဝညှီဆွန်းခြင်းမရှိတဲ့မြင်ရဖမ်းအမှုတက်တရားခံလုပ်ခံရတဲ့တပ်မှန်ပြည်သူတွေဟာလည်းများလာတယ်အခန့်သူဆန့်ကျင်သူတပိတ်တိုက်ပွဲဆင်နွှဲသူတွေကိုတော့ပြောပွေရမရှိတော့ဒီနေ့စစ်ကြောရေးနောက်နေ့အလောင်းဘဝပြောင်းရသူတွေအငင်းပန်းခံရတဲ့တန်နဲ့ထောင်ထဲမကြမတင်တေဆုံးရသူတွေလည်းတွေ့နေရတာပဲဒေတာတွေနဲ့ကဘာလုံးဆန်ရနိုင်ငံတကာဖိအားတွေကြုံလာတဲ့အခါအချင်းကြသူတွေကိုအစုလိုက်လွှတ်ပေးခြင်းနဲ့လည်းရခင်အစိုးရအဆက်ဆက်နီလန်ဟောင်းအတိုင်းကျင့်သုံးပြီးဖိအားလျှော့ချပါတယ်လူသူတွေအတွက်ဝမ်းသာနိုင်ပေမဲ့စစ်ကောင်စီရဲ့ကျေးဇူးမူးလို့ရှူစရာမရှိဆိုတဲ့ခံယူမှုဟာလူမှုအတွင်ပြတ်သားပြီးသားဖြစ်ပါတယ်။လှုပ်ပြီးပြန်ဖန်းဗယံပဓာအလုပ်တွေနဲ့လဲစေတနာရောလှုပ်ရည်ကံရည်ပါချို့တဲ့လှတဲ့သူတွေဟာအရှက်မရှိရုံမှမှုကိုပြနေတယ်။ဒီအခြေအနေကိုကြပြဆရာတယောက်ကအုတ်ယိုးတစ္ဆာဆိုပြီးမျက်ရည်နဲ့တစ္ဆာပြုတ်လိုက်ပါတယ်။နှင်းခါတွေကမိုးလို့ကြသလားမိုးတွေကပဲနှင်းခါလို့ရွာနေသလားကြပြဆရာကြီးရက်စက်တဲ့နှင်းမိုးတွေခါခါကြီးကျနေတဲ့ရာသီဆိုးကြီးမှာငါနဲ့မတူငါရန်သူလို့အချုပ်အနှောင်းအညှင်းဆဲခံရသူတွေစွန့်ခံရင်ငှက်တင်အညီအစွန်းတစွန်းတစမရှိပဲထောင်ထဲဆွဲသွင်းခံရသူတွေလွတ်လပ်တဲ့ဆန္ဒထုတ်ဖော်ခွင့်ကျင့်သုံးရကောင်းလားရမယ်ရှာပြီးတရားမဲ့ဥပဒေမဲ့အဖမ်းဆီးခံရသူတွေဟာ
လွတ်လူဖြစ်လာရတဲ့အခါမှာလဲပျော်ရမယ့်အခါမှာမျက်ရည်နဲ့တစ္ဆာတိုက်တဲ့နေရပါတော့တယ်။အိုယိုတစ္ဆာပျော်ရမယ့်နေ့မှာမျက်ရည်ကြတယ်။အထဲမှာတငယ်ချင်းတွေကြံခဲ့တယ်။အပြင်ကတငယ်ချင်းတွေမရှိတော့ဘူး။တချို့ကပြန်မလာနိုင်သေးဘူး။တချို့ကပြန်မလာနိုင်တော့ဘူး။တချို့ကပြန်เสียအိမ်မရှိတော့ဘူး။တချို့ကပြန်သွားတဲ့အိမ်မှာဘယ်သူမှမရှိတော့ဘူး။အချိန်မရွေးတကားတွေကိုရိုက်ချိုးဝင်လာမယ်။အချိန်မရွေးလမ်းပေါ်ကိုဒီရွတ်တိုက်ဆွဲချသွားမယ်။အချိန်မရွေးနှင်းပန်းကန်ကြောက်ပြစ်တက်ပြလိုက်မယ်။အဲ့ဒီတုံရင်းနေတဲ့အိမ်ကိုပြန်ခဲ့ရတာပါ။ကျင်းစခန်းကလွတ်မြောက်လာတာလားလူသက်ကွင်းနဲ့တွန့်လွတ်ခံလိုက်ရတာလားမမြင်ရတဲ့ကြိုးတွေနောက်ကထက်ချက်လိုက်နေတဲ့အရေးတွေဒီကစားပွဲမှာဘသူကကြောင်ဘသူကကြွက်လဲတခါလေးမှန်ဘူးယုံနဲ့တစ်ကိုင်းပေါ်မနာရဲရင်ညှက်မဟုတ်တော့ဘူးပျော်ရမယ့်နေ့မှာအံကိုကြိတ်တယ်ကြမိတဲ့မျက်ရည်ဟာတစ္ဆာ